chino suma tagana tuma lo nenu lu mya kwe phaya shin tagana tain tain sao sao chino li sa twa phaya shin ko dai nyu pya ne ya ti kya ri gu le kan pi ma dhamma yu wa phaya yu wa dhamma go yi ye si ne ya da dhamma yu wa dhamma yu wa dhamma yu wa မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုယ်စိတ်နဲ့ဖြာကျန်းမာချမ်းသာကြပါစေကျမတို့ဒီနေ့ဆက်ကြည့်မယ့်အပိုင်းကဘိုးเนาะမေတ္တကသင်္ခါမှာပါနေတဲ့တရားခုနှစ်ပါးတဲ့ကဘိုးဆိုတဲ့စကားလုံးဒီဗလဆိုတဲ့ပါဠိကနေလာပါတယ်ဗလဆိုတာအဲ့ဒီပြီးတော့ပါဠိကိုမြန်မာမှုပြုလိုက်တော့ဘိုးဆိုတာဖြစ်လာဘိုးဆိုတာဘိုးရဲ့အဓိပ္ပာယ်ကအာခွန်အားပဲเนาะဗလဆိုတာအင်းအားပဲအဲ့မှာဘလို့အင်းအားလဲဆိုရင်မိမိဆိုင်ရာကိစ္စတွေမှာမြဲမြံခိုင်ခန့်တာလဲဗလဘိုးပဲမိမိဆိုင်ရာကိစ္စတွေမှာမြဲမြံခိုင်ခန့်နေနောက်တစ်စီမြဲမြံခိုင်ခန့်ယုံနေမကပဲနဲ့စန့်ကျင်ဘက်တရားတွေကိုလဲတွန်းလှန်နိုင်တဲ့တရားကိုဗလဘိုးလို့ခေါ်ပါတယ်ဒါကြောင့်ဘိုးမှာ definition နှစ်ခုရှိတယ်။နံပါတ်1ကမိမိနဲ့ရှင်ဘက်ပေါ့နော်။မိမိနဲ့ရှင်ဘက်တရားများအပေါ်မှာတရားတွေပေါ်မှာမြဲမြံခိုင်ခန့်တဲ့တရားမြဲမြံခိုင်ခန့်အားရှိတဲ့တရားနံပါတ်2စန့်ကျင်ဘက်စန့်ကျင်ဘက်တရားများကိုတွန်းလှန်နိုင်သောတရားဒါဆိုရင်ဘိုးရဲ့ definition နှစ်ခုကိုကြည့်ရင်မိမိနဲ့ရှင်ဘက်တရားတဲ့ရှင်ဘက်ဆိုတဲ့စကားလုံးကိုပါဠိလိုပြောရင်တန်ပြုတ်ပဲเนาะဒါကြောင့်မိမိနဲ့ရှင်ဘက်တရားတွေပေါ်မှာမြဲမြံခိုင်ခန့်အားရှိဒါလည်းအားရှိခြင်းတစ်မျိုးနောက်တစ်ဆင့်ကစန့်ကျင်ဘက်တရားကိုတွန်းလှန်နိုင်တယ်ဆိုတာလည်းအားရှိခြင်းပဲဒါကြောင့်ဗလနေပြီးတော့ဘိုးစွာဖြစ်လာဒါကြောင့်အခုကျမတို့ဟလာဘိုးဆိုတဲ့စကားလုံးကိုအရက်ထဲမှာလည်းယူပြီးတော့ကျမတို့မြန်မာစကားမှာလည်းယူသုံးလားမသုံးဘူးလားဟလာဘိုးခေါင်းဆောင်စသည်ဖြင့်အဲ့ဒီဘိုးဆိုတဲ့စကားလုံးကဒီ definition နှစ်ခုအနေနဲ့ဒါပါသွားတဲ့စကားလုံးပဲတကယ်တမ်းပြောရင်ဘဗလခွန်အားပြဆိုတဲ့စကားလုံးလေကျမတို့ဒီကနေယူပြောတာပဲဗလဆိုတာခွန်အားပဲဒါကြောင့်ဘိုးတရားဒီခုမိတ်တကသင်္ဃဟမှာပြောတဲ့အတွက်ကြောင့်မိတ်တကသင်္ဃဟမှာလည်းပါရှိရတော့ဘိုးတရားဒီ6ပါးပါရှိမယ်ပေါ့ဟုတ်လားအဲ့တော့ဘိုး6ပါးကိုဓမ္မမိတ်ဆွေများပူဇော်ကြည့်အောင်ဘိုး6ပါးဒီဘာတွေလဲလို့ကျမတို့ကြည့်ရင်ဘိုး6ပါးဒီဘာတွေလဲနောတဒါဘူနောတဒါဘူဝီရိယဘူတတိဘူသမာဓိဘူပညာဘူဟိရိဘူဩတ္တပဘူအာဟိရိကဘူအနုတ္တပဘူဆိုပြီးတော့ဘူကိုပါအဲ့ဒီဘိုကိုးပါးကိုတရေကိုကောက်ကြည့်ရင်တတ္ထာဘိုသည်တတ္ထာတရေကိုဝိရိယဘိုသည်တတိဘိုသည်တမာရိဘိုသည်တမာရိဘိုကြတဲ့အခါကျတော့ဧကဂရာတရေကိုပညာဘိုသည်ဟိရိဘိုသည်ဥတ္တပဘိုသည်အာဟိရိကဘိုသည်
anuddhava bodhi dao bian ji lo chi bogoba di taye ko go ba be bogoba taye ko go ba o ji ai taye ko ri akou long di sai la se ta dai la yauk la se ta dai ji be da so da nan taya ji be bo maitaka so ra akuto kuto abhyagata taya o yoe de nya ma abhyagata ma nan abhyagata so vibhagriya o ka wa de yauk ko le ka wa de da so yin aku ji ye ka ma di ma yauk taya lo long wa ma pa de atwe di taya a long di nan nan so yin akuto nan taya ba le kuto nan taya ba le ro vibhagriya abhyagata taya ba le so jama ro maitaka khaung sei ne bian khwe ya le khwe de a kha ma jama ro wa ba o khwe ya le so yin dilo khwe ni yo ti bo so yin jama ro wa sei de tai bai yo bian twa ya le bo sei de tai bai yo bian twa yin tatta bo di tatta de ye go lo byo ro tatta sei de tai tatta sei de tai di sei blao ne shin de le lo chi yin tatta sei de tai di tobana sei a chin 59 61tobana sei jing 59 61 so ri ya tobana sei ko ji ye tobana sei de ma kama tobana 24 ko ji yin le kudo shi me vibhag shi me kriya shi me hou la me ko 29 ko ji yin le ku vi kri shi me hou de no takha logoutara ji yin ku ne vi shi me ari tatta di tani a pyin byo yin tobana ousui phit de adwe cha tin de kaung mon ne adwe kudo ba me kudo ye a chou vibhag ba me ai ma ba de vibhag di agudo chou long wa ma hou bu kudo ye a chou be hou la ba lo le kama dobana 24 ko ji maha kudo tu ye chou maha vibhag ba me mego kudo ba me mego vibhag ba me logoutara kudo ba me logoutara vibhag ba me so ye tatta bo di kudo bo kudo ye a chou vibhag bo kriya bo be hou la da myin ya me da so ye vi ne kri yo paung lai a phya kata bo da so ye tatta di be bae ma shi le lo byo yin kudo shi me tani a phi kudo de ga la de vibhag ne kriya so de abhyagata shi me viriya bo lo byo yin viriya sei ta dai di pakain sei ta dai hou la pakain sei ta dai so de atwe viriya shin ne sei de ko byan ji ji yin a hait the ga 16 ba be jin ne da tayou me yin no ma dan nai mu viriya shin ne sei di 83 shi de viriya ma shin ne sei ko byo ba so yin a hait sei 18 ba de ga dwi pi sa win yin 10 ye tanpare sai dwi ye tandirana 3 ye ပင်စတော်တာဝဇ္ဇန်တိ16ပါအဲ့ဒီ16ပါကိုကြည့်အာဟိစိတ်ထဲရတယ်ဒါဆိုရင်ဝီရိယတိပကိန်းဖြစ်တဲ့အတွက်အာကုသိုလ်မာရောမရှင်ဘူးလားကျမတို့ကဒီရှုတောင်းကကြည့်ရမယ်အာကုသိုလ်မာလည်းရှင်နိုင်တယ်သောဗနာစိတ်တွေမှာရှင်တဲ့အတွက်ကုသိုလ်တွေရောရှင်တယ်လို့ကုသိုလ်ကလာမယ်ဟလာအဗျာကတဓမ္မတွေမှာလည်းသူတို့ရှင်နေတယ်ဒါဆိုရင်အာကုဝီရိယဘို့တိအာကုသိုလ်မာရောကုသိုလ်မာရောအပြာကတမှာတတ်တာကြတော့ကုသိုလ်နဲ့အပြာကတပဲရှိမယ်ဟုတ်ပြီနော်ဒါမြင်ရမယ်နောက်တစ်ခုဒီမှာကျွန်မပြောချင်တာဝိရိယဘို့ဒီအကုသိုလ်ဆိုရင်အကုသိုလ်ရဲ့အကျိုးကအကုသလဝိဘက်ခွန်အကုသလဝိဘက်ခွန်မှာကြည့်ဝိရိယမရှင်တဲ့16ပါးထဲမှာဒွေ30ပါသွားပြီဆိုတော့အကုသလဝိဘက်ထဲက5ပါးနေပြီဟုတ်တယ်လားတံပရိဆိုင်ဒွေလည်းပါသွားပြီတန္တိရဏ3ဆိုတော့အကုသလဝိဘက်ဘာမှမပါဘူးမြင်နေနော်ကုသိုလ်ပါမယ်ကုသိုလ်ရဲ့အကျိုးဝိဘက်ရှိမယ်ကုသိုလ်ရဲ့အကျိုးဝိဘက်ရှိမယ်ကရိယာရှိမယ်ဒါမြင်ရမယ်ဒီမှာလဲတတ္တာမှာကုသိုလ်ပါမယ်ကုသိုလ်ရဲ့အကျိုးဝိဘက်ပါမယ်ကရိယာပါမယ်ဟုတ်ပြီနော်အကုသိုလ်ကအကုသိုလ်ရှိလိမ့်မယ်ဟုတ်ပြီနော်ကဲတတိဆိုရင်ဘာနဲ့အတူတူပဲလဲဆိုရင်တဒါနဲ့အတူတူပဲသောဗနာစေတသိက်25ထဲမှာပဲတတိပါတယ်ဟုတ်ရောဟုတ်ရဲ့လားဧကကရာဆိုတာတပ္ပစိတ်တာတာဒါရဏစေတသိက်5ပါးဖြစ်တဲ့အတွေ့ဧကကရာမှာဘာတွေရှိမလဲလို့ပြောရင်အကုသိုလ်လည်းပါလိမ့်မယ်ကုသိုလ်လည်းပါလိမ့်မယ်နောက်ပြီး sorry ကုသိုလ်လည်းပါလိမ့်မယ်ပြီးရင်ဝိဘက်ကရိယာဆိုတဲ့အပြာကတလည်းပါလိမ့်မယ်ဟုတ်ပြီနော်ဒီလောက်ပဲကြည့်တော့မယ်ပညာဘို့လို့ပြောလိုက်ရင်ပညာစေတသိက်ဒီသောဗနာစေတသိက်25ပါးတဲကနာပါတပါးပါလားမပါဘူးပညာရှင်နာ49 86ဆိုတော့ပညာရှင်တဲ့တရားမှလည်းအကုသိုလ်လုံးဝမရှိဘူးဘာပါမလဲကုသိုလ်ရှိမယ်ဝိဘက်ရှိမယ်ကရိယာရှိမယ်ဆိုတော့ပညာလည်းသောဗနာစေတသိက်ထဲဖြစ်တဲ့အတွက်ကြောင့်တတ္တာ
တတိတို့လိုပဲပုံစံမျိုးပဲဟုတ်လားမဟုတ်ဘူးလားဒါဆိုရင်ပညာလေဒီတိုင်းပဲကုဝိကရိဆိုတော့ဝိနဲ့ကရိကိုပေါင်းရင်ဗျာပဲပေါ့ဝိရိယကြတော့ဘာနဲ့တူမလဲဆိုရင် sorry ဟိရိဆိုတော့လေခုနပြောတဲ့အတိုင်းတထာတတိဟိရိဆိုတော့ဒီထဲပါသွားမယ်ဥတ္တပဆိုတော့လေဒီထဲပါသွားမယ်ဟုတ်လားပြီးရင်ဘာလာမလဲအာဟိရိကနဲ့အနုတ္တပဆိုတာမောစတုတ်စေတသိက်၄ပါးထဲမှာမပါဘူးလားမောဟအာယရိကအနုတ္တပဥဒိသဘာမောစတုစေတိတ်၄ပါးသည်အကုသိုလ်စိတ်၁၂ပါးနဲ့ပဲရှင်နေဆိုတော့အာယရိကဘူနဲ့အနုတ္တပဘူသည်အကုသိုလ်ကြီးပဲဒါဆိုရင်ဘူ၉ပါးရှိတဲ့အထဲမှာကျမတို့ကအကုသိုလ်ဘူတွေကိုဖော်ပြပါလို့ပြောရင်ဘူ၉ပါးထဲမှာအကုသိုလ်ပါရာတွေကိုဆွဲထုတ်အကုသိုလ်အကုသိုလ်ဟုတ်လားဒါဆိုရင်ဘူ၉ပါးတည်းဝယ်အကုသိုလ်ဘူအကုသိုလ်ဆိုင်ရာဘူများကိုထုတ်ပြပါဆိုရင်ဝိရိယဘူရယ်တမာတိဘူရယ်အာဟိရိကဘူရယ်အနုတ္တပဘူဘယ်နှပါ၄ပါကုသိုလ်ဘူများကိုထုတ်ပြပါဆိုရင်ကုသိုလ်ဘူမှာတတ္တာဘူဝိရိယဘူဒီမှာပါတယ်နော်တတ္တာဘူဝိရိယဘူဒါဆိုရင်ဝိရိယသည်ပကိန်းထဲမှာပါလားမပါဘူးလားပါတယ်နော်ဒါဆိုရင်ကုသိုလ်ဘူတွေကိုထုတ်ပြပါဆိုရင်တတ္တာဘူဝိရိယဘူတတိဘူတမာတိဒီမှာလည်းပါတမာရိဘူပညာဘူဟိရိဘူဥတ္တပဘူဆိုကုသိုလ်ဘူဘယ်နှပါခုနှစ်ပါကုသိုလ်ဘူခုနှစ်ပါအကုသိုလ်ဘူ၄ပါအဲ့ဒီမာမမေကုန်းကလာလိုက်မယ်အာကုသိုလ်တက်တက်ဘိုးလို့လာပြီဟုတ်ပြီလားမရောရတော့အာကုသိုလ်တက်တက်ဘိုးဆိုရင်တော့ဒီမှာပါတဲ့ဝီရိယသည်အာကုသိုလ်တက်တက်မဟုတ်ဘူးကုသိုလ်ရောအပြာကတရောပါတယ်တမာရီသည်အာကုသိုလ်တက်တက်မဟုတ်ဘူးကုသိုလ်ရောအပြာကတဒါဆိုရင်အာကုသိုလ်တက်တက်ဘိုးပြောပါဆိုရင်ဘာရမလဲအာယရိကနဲ့အနုတ္တပရပြီနော်သဘောရောပေါက်လားကုသိုလ်တွေကုသိုလ်ဆိုင်ရာဘို့ဆိုရင်ဘယ်နှပါရမလဲခုနှစ်ပါဒါဆိုရင်ကျမတို့ကပြောမယ်အာကုသိုလ်တက်တက်ဘို့လို့ပြောရင်တော့နှစ်ပါရမယ်အာကုသိုလ်ရနိုင်သမျှလို့ပြောရင်တော့အဲ့ဒီနှစ်ပါးထဲမှာဘာပါထည့်မလဲဆိုရင်ဝီရိယနဲ့တမာတိပေါ့ဟုတ်လားဧကဂရာပေါ့ဟုတ်လားတမာတိပေါ့ဝီရိယဘို့နဲ့တမာတိဘို့ထည့်မယ်ဒါပြီးကုသိုလ်ရနိုင်သမျှဘို့လို့ပြောရင်ကုသိုလ်ဘို့သည်ခဏပါရမှာပေါ့အဲ့ဒါဘိုးပြန်ဖြစ်ပြီပေါ့ဟုတ်ပြီနော်အဲ့တော့ဘိုးကိုအဲ့လိုခွဲလိုက်ပြီး definition ပြောရအောင်ဘိုးဆိုတာဗလဘိုးဆိုတဲ့ဗလမှာဒီ definition နှစ်ခုစလုံးသည်ဘာနဲ့ဆိုင်တာလဲဆိုရင်ကုသိုလ်ဘိုးနဲ့ဆိုင်တယ်နော်ကုသိုလ်ဘိုးဆိုတာမိမိနဲ့ရှင်ဘက်တရားရှင်ဘက်တရားလို့ပြောရင်တန်ပြုတ်တာဖြစ်တဲ့အတွက်ကြောင့်ဘိုးတရားတို့သည်မိမိဆိုတဲ့ဘိုးတရားတို့သည်စေတသိက်တွေဟုတ်တယ်လားဘိုးကိုပါလုံးဟာစေတသိက်တွေကြီးပဲဟုတ်လားရှင်ဘက်တရားလို့ပြောရင်ဟာရိစေတသိက်တွေရှင်တဲ့တရားသည်စိတ်လည်းရှိမယ်သူကျင်ထားတဲ့ဉာဏ်နဲ့စေတသိက်တွေရောမရှိဘူးလားဒါဆိုရင်ဘိုးဆိုသည်မှာမိမိနဲ့ရှင်ဘက်တရားတွေမှာမြဲခိုင်နေဆိုတော့အကုသိုလ်ဘိုးဆိုရင်သူနဲ့ရှင်ဘက်အကုသိုလ်စိတ်တွေရဲ့သူဖယ်ထားတဲ့ဉာဏ်နဲ့စေတသိက်တွေမှာမြဲမြံခိုင်ခန့်တယ်ကုသိုလ်ဘိုးတွေဆိုရင်သူတို့နဲ့ရှင်ဘက်စိတ်ကကုသိုလ်စိတ်တွေပေါ့ပြီးရင်ကြံတဲ့စေတသိက်တွေမှာလည်းမြင်းမြန်ခံခန့်နေဆိုတော့ definition ဝင်မယ်။နောက်တစ်ချက် definition ကစန့်ကျင်ဘက်တရားတွေကိုတွန်းလှန်နေဆိုတာကြတော့ဘယ်မှာပဲရှိလဲဆိုရင်ကုသိုလ်ဘိုးမှာပဲသုံးလို့ရတယ်။အကုသိုလ်ဘိုးသည်စန့်ကျင်ဘက်ကိုမတွန်းလှန်။အဲ့တော့ဓမ္မမိတ်ဆွေတို့ကဒီကနေ့ဘယ်လိုသဘောပေါက်လဲရမလဲဆိုရင်ဘိုး၉ပါးရှိတဲ့အထဲမှာဘိုးရဲ့ definition ကိုပြောပါဆိုရင်ကုသိုလ်ဘိုး၇ပါးကိုပြောတော့မယ်။ကုသိုလ်ဘိုးခုနှစ်ပါးတို့သည်မိမိနဲ့ရှင်ပဲကုသိုလ်စိတ်စေတသိက်တွေပေါ်မှာလဲမြဲမြံခိုင်ခန့်သလိုစန့်ကျင်ဘက်ကုသိုလ်ရဲ့စန့်ကျင်ဘက်ဆိုပါလေအကုသိုလ်တရားတွေကိုလဲတွန်းလှန်နိုင်တဲ့စွမ်းအားရှိတယ်အကုသိုလ်ဘိုးရဲ့ definition ပြောပါဆိုအကုသိုလ်ဘိုးသည်မိမိနဲ့ရှင်ပဲအကုသိုလ်စိတ်စေတသိက်တွေကိုတော့မြဲမြံခိုင်ခန့်နိုင်တော်လဲအကုသိုလ်သည်စန့်ကျင်ဘက်တရားကိုဘယ်တော့မှစန့်ကျင်ဘက်ကုသိုလ်အကုသိုလ်သည်မတွန်းလှန်နိုင်ဘူးဒီအတိအကျဒီမှာဆွဲခဲ့ရမယ်မှတ်မိလားတစ်ခေါက်ပြန်ပြောမယ်ဘိုး definition နှစ်ခုရှိတဲ့နေရာမှာဘိုးတွေကိုအကျန်းတယ်ခွဲလာရင်ကျမတို့ကအကြောင်းယူမယ်ပေါ့
တွန်းလှန်ပါတယ်မြဲမြံခိုင်ခံ့တယ်ဆိုရရဝိဘက်ကရိယာတွေပါနေတော့လေကျမတို့ကဝိဘက်ဆိုတာအကျိုးကရိယာဆိုတာအကြောင်းကျိုးလို့ဆိုတာခဏဖယ်လိုက်အကြောင်းမှာနှစ်ချက်ပဲရှိမယ်ကုသိုလ်ဘိုးနဲ့အကုသိုလ်ဘိုးဟုတ်ပြီနော်ကုသိုလ်ဘိုးရဲ့ definition ကိုပြောပါဆိုနှစ်ချက်စလုံးပြောရမယ်ကုသိုလ်ဘိုးရဲ့ definition ဒီမိမိဆိုင်ရာမိမိနဲ့ sorry မိမိနဲ့ရှင်ဘက်တရားတွေပေါ်မှာမြဲမြံခိုင်ခံ့နာသည်ကုသိုလ်ဘိုးရဲ့ definition တကူဒါအပြင်စံကျင်ဘက်တရားဆိုတော့ကုသိုလ်ရဲ့စံကျင်ဘက်ကအကုသိုလ်တရားများကိုလည်းတွန်းလှန်နိုင်တယ်တစ်ခါပြောပြပါဦးကုသိုလ်ဘိုးရဲ့ definition မှာစံကျင်ဘက်တရားများကိုလည်းတွန်းလှန်နိုင်အကုသိုလ်ဘိုးကြတော့ဓမ္မမိတ်ဆွေများတစ်ချက်ပဲပြောရအောင်အကုသိုလ်ဘိုးရဲ့ definition တွေကိုပြောပါဆိုရင်မိမိနဲ့ရှင်ဘက်တရားတွေမှာသာငြင်းမြန်ခိုင်ခံ့နေစံကျင်ဘက်ကုသိုလ်တရားကိုအဲ့ဒီကနေပြီးတော့ဘာတိထွက်လာရမလဲဆိုရင်ကုသိုလ်ဆိုသည်မှာအကုသိုလ်ပယ်တတ်နိုင်တယ်ပယ်တတ်တတ်တယ်အကုသိုလ်ဆိုတာကုသိုလ်ရဲ့ပယ်ခြင်းကိုခံရဒါကိုပဲတိကာကျော်ဆိုတဲ့အဘိဓမ္မာဂုံတုဆောင်ကြရင်သိခွင့်ရတော့မယ်ကုသိုလ်သည်အကုသိုလ်ကိုပယ်တတ်တတ်တဲ့အတွက်ပဟာယကလို့တောင်းတယ်အကုသိုလ်ဆိုတာကုသိုလ်ရဲ့ပယ်တတ်ခြင်းပယ်အပ်ခြင်းကိုခံရတဲ့အတွက်ပဟာတ္တဘာမှတ်ထားမယ်အကုသိုလ်ဆိုတာပယ်အပ်တဲ့တရားသူ့ကိုလိုင်းရင်တိမ့်ထားရမှာလားပယ်ပြရမှာလားဒါကြောင့်အကုသိုလ်ဆိုသည်မှာပယ်အပ်သောတရားကုသိုလ်ကပယ်အပ်တာမဟုတ်ကုသိုလ်ကအကုသိုလ်ကိုပယ်တတ်သောတရားမှတ်မိလားအကုသိုလ်ဆိုသည်မှာပေအပ်သောတရားကိုတဏ္ဍာမှာဖြစ်လာရင်ရောပယ်ရမှာပဲတိမ့်ထားမှာမဟုတ်ဘူးကုသိုလ်ကတော့ဘာလို့လောက်อ่ะကုသိုလ်သည်အကုသိုလ်ကိုပယ်တတ်တဲ့အတွက်ကုသိုလ်တရားကိုစောင့်ထားတာဒီဘာဖြစ်ဖို့အကုသိုလ်ပယ်ဖို့အဲ့ဒီအသိဝင်ရင်ပါဠိမြင့်မြင့်ပြောရင်ကုသိုလ်သည်ပယ်တတ်တဲ့အတွက်ပဟာယကเนาะကုသိုလ်ရဲ့ definition ကိုပြောပါဆိုရင်ကုသိုလ်သည်ပဟာယကပဟာယကရဲ့အဓိပ္ပာယ်ကပယ်တတ်တယ်ပယ်တတ်တယ်ဆိုတဲ့ကသူ့ရဲ့လုပ်ငန်းကအကုသိုလ်ပယ်တတ်တာပေါ့ဟုတ်ပြီနော်အကုသိုလ်ဆိုတာကုသိုလ်ရဲ့စန့်ကျင်ဘက်စန့်ကျင်ဘက်ဖြစ်တဲ့တော့အကုသိုလ်ကမပယ်တတ်ဘူးပယ်ခြင်းကိုခံရတဲ့အတွေ့ပယ်ခြင်းကိုခံရတဲ့အတွေ့ပယ်အပ်တယ်လို့သုံးတယ်ပါဠိလိုပြောရင်ပဟာတ္တဘာလို့တောင်းရပဟာတ္တဘာဒါလေးကတီကာကြော်ကြရင်ဒီစကလုံးတွေ့လိမ့်မယ်ပဟာတ္တဘာပေအပ်သောတရားကုသိုလ်သည်ပဟာယကပေတတ်တဲ့တရားဘု து ကိုပေတာလဲအကုသိုလ်ကိုပေတယ်ကုအကုသိုလ်ဆိုတာပေအပ်တယ်ဆိုတော့ကုသိုလ်ရဲ့ပေခြင်းကိုခံရမယ်ဒီထိသိရဒါဆိုရင်ဘိုးနဲ့ပတ်သက်ရင်သဘောပေါက်တဲ့အတွေ့ဒီနေရာမှာကုသိုလ်ဘိုးကိုပါသည်မိမိနဲ့ရှင်ပဲကုသိုလ်စိတ်စေတသိက်တွေကိုလည်းမြဲမြံခိုင်ခံ့အားရှိစေတယ်တတ္ထာဘိုးလို့ပြောရင်တတ္ထာနဲ့ရှင်ပဲစိတ်စေတသိက်သည်သောဘနာစိတ်59 61မှာတတ္ထာဖြစ်လာပြီဆိုသူသည်ဒီတရားတရားသည်ခိုင်ပြီပေါ့ကုသိုလ်ကောင်းမှုနေရာမှာတရားတရားသည်ခိုင်လာပြီဒါအပြင်သူတကယ်အားရှိရင်စန့်ကျင်ဘက်တရားတရားမရှိခြင်းဆိုတဲ့သဘောကိုသူတွန်းလှန်ပြလိုက်ပြီဝီရိယဘောဓိသူကအကုသိုလ်ဘက်မှာရှိရင်သူကမိမိဆိုင်ရာမကောင်းတဲ့အကုသိုလ်ပိုင်းဆိုင်ရာတွေကြာမြဲမြံခံခဲ့မယ်ဒါပေမဲ့ကုသိုလ်တော့မတွန်းလှန်နိုင်အဲ့ဒီဝီရိယကကုသိုလ်ဘက်မှာပါနေတဲ့ဝီရိယမျိုးဖြစ်လာရင်မိမိဆိုင်ရာကုသိုလ်စိတ်စေတသိက်တွေမြဲခံယုံနေမှာအကုသိုလ်ကိုသူကပယ်တော့မယ်ဝီရိယနှစ်ဖက်ရှိတယ်အကုသိုလ်ဘက်မှာဘိုးသွားဖြစ်ရင်တော့သူဆိုင်ရာအကုသိုလ်စိတ်စေတသိမ့်မှာပဲမြဲမြံခိုင်ခံ့နေကုသိုလ်တော့မတွန်းလှန်နိုင်ဘူးအဲဝီရိယသည်ကုသိုလ်ဘက်မှာပါလာပြီဆိုရင်တော့မိမိဆိုင်ရာမှာလည်းခေါင်းဆောင်ပဲစန့်ကျင်ပဲရန်သူကိုလည်းတွန်းလှန်တယ်တခါတတိယကျတော့တတ်တာလိုပဲမိမိဆိုင်ရာကိစ္စတွေမှာမြဲခိုင်ယုံမဲမကဘူးစန့်ကျင်ဘက်တတိမေ့လျော်ခြင်းမေ့လျော်ခြင်းဆိုတဲ့သဘောကိုသူတွန်းလှန်လိုက်တယ်သမာဓိဆိုတဲ့ဧကဂရာလေအကုသိုလ်ဘက်မှာသာသွားပါရင်
သူဆရာအကုသိုလ်ကိစ္စတွေမှာမတုံမလုံမြဲမြံခိုင်ခံ့လိမ့်မယ်စံကျင်ဘက်တွေလာလဲမတုံမလုံခိုင်မှာပဲဒါပေမဲ့သူစံကျင်ဘက်အကုသိုလ်မတွန်းလာနိုင်ဘူးအဲကုသိုလ်ဘက်မှာပါတဲ့တမာတိလို့ဖြစ်လာရင်မိမိဆိုင်ရာအလားကုသိုလ်စိတ်စေတသိက်တွေမှာမတုံမလုံနေနိုင်ုံနေမကစံကျင်ဘက်ပြန့်လွင့်ခြင်းဆိုတာကိုသူတွန်းလှန်လိုက်မယ်နော်ကုသိုလ်ပိုင်းဆိုင်ရာမှာစိတ်တွေပြန့်လွင့်နေတမာတိရဲ့စံကျင်ဘက်နောက်တစ်ခုပညာပညာလည်းဒီတိုင်းပဲမိမိဆိုင်ရာကုသိုလ်ဖြစ်တဲ့အတွက်မိမိဆိုင်ရာပညာနဲ့ခုစာသင်နေတဲ့အချိန်ဆိုကုသိုလ်စိတ်ဖြစ်နေတာပေါ့အဲ့ဒီဆိုင်ချိန်မှာမတုံမလုံခံယုံနေမကဘူးစန့်ကျင်ဘက်ပညာရဲ့စန့်ကျင်ဘက်ကမသိခြင်းပေါ့မောဟကိုသူတွန်းလှန်ပြလိုက်တယ်အဲထိုနည်းတူစွာဟိရိသည်ဟိရိစိတ်တသိက်သည်သောဘနာစိတ်တသိက်ဖြစ်တဲ့အတွက်မိမိဆိုင်ရာကုသိုလ်စိတ်တွေမှာမကောင်းမှုတွေလောက်ရမှာရှက်တယ်ဥတ္တပမကောင်းမှုတွေလောက်ရမှာကြောက်တယ်ဆိုရင်မိမိဆိုင်ရာကိစ္စကုသိုလ်ဆိုင်ရာတွေမှာမတုံမလုံဖြစ်နိုင်သလိုစန့်ကျင်ဘက်ကိုအကုသိုလ်လောက်ရမှာမချက်ချင်းအကုသိုလ်လောက်ရမှာမကြောက်ချင်းဆိုရဲအာယရိကနဲ့အနုတ္တပါကိုသူကတွန်းလှန်ပလိုက်လိမ့်မယ်ဟုတ်ပြီနော်အာယရိကကိုကြည့်ရင်အကုသိုလ်ဆိုင်ရာကိစ္စတွေမှာအကုသိုလ်စိတ်12ပါးသူနဲ့ရှင်နဲ့စိတ်တသိက်တွေကြရင်သူကမတုံမလုံခိုင်မယ်ဒါပေမဲ့စန့်ကျင်ပဲဟိရိနဲ့အတ္တပါကိုသူကပြန်မလှန်ဘူးဒီသဘောလေးရှိတဲ့အတွက်စာမေးပွဲမေးခွန်းနေလာတဲ့အခါကျရင်ဒီဘုံနဲ့ပတ်သက်ရင်ဟုတ်လားအကုသိုလ်ဘိုးတွေကိုမကောင်းတဲ့နေရာတွေမှာခေါင်းဆောင်နဲ့ဓမြဘိုးတို့ဟဲ့လားသဘုံဘိုးတို့နာမည်တက်ကြတယ်။စာမွေးမိကုန်နေမှာကုသိုလ်ဆိုင်ရာဘိုးတွေကြတော့တိုင်းပြည်ကိုကာကွယ်နေတဲ့ဟဲ့လားနိုင်ငံကိုကာကွယ်နေတဲ့ဘိုးကြီးတွေအနေနဲ့ခေါင်းဆောင်တက်ကြတယ်။နော်နိုင်ငံကိုကာကွယ်နေတဲ့ဟဲ့လားဘိုးတွေကြလို့ရှိရင်ဓမ္မမိတ်ဆွေများစဉ်းစားကြည့်ကိုယ့်ရဲ့စစ်တပ်ကိုယ့်ရဲ့ငယ်သားတွေကိုလည်းသူကဘာဖြစ်လဲမတုံမလုံဒီနေရာမှာသူကစိုးပိုင်သလိုစန့်ကျင်ပဲရန်သူတွေတွန်းလှန်ဖို့ဆိုရင်ရောအားရှိတယ်ပေါ့အကုသိုလ်ဘိုးတွေသဘုံဘိုးတွေဓမြဘိုးတို့ကြရင်သူ့တက်မှာတော့သူကငင်းမြန်ခံရတယ်မတုံမလုံနေနိုင်တယ်ဒါပေမဲ့ခေါင်းဆောင်ပဲအားရှိဒါပေမဲ့စန့်ကျင်ပဲကြရင်သူကလည်းသူ့ကြိုးနဲ့သူကရှိလာပြီဆိုသူကလည်းထွက်ပြေးမှာပဲဟုတ်ပြီနော်ဒီသဘောလေးနဲ့စာမွေးမိကွန်းနေကြရင်လာတတ်တဲ့အတွက်ဓမ္မမိတ်ဆွေတာဘိုးနဲ့ပတ်သက်ရင်သဘောပေါက်ရမယ်ကုသိုလ်ဘိုးလားအကုသိုလ်ဘိုးလားခွဲကြည့်ရင်သက်ဆိုင်ရာစိတ်တသိက်တို့ရဲ့ရှင်ရာစိတ်ကိုကြည့်ပြီးတော့ခွဲပါလို့မှာခြင်းပါရပြီနော်ကဲဒါဆိုရင်ဘိုးနဲ့ပတ်သက်လို့သဘောပေါက်သွားရင်ဘိုးမှာနည်းနည်းပြန်နှွှေးမယ်အာကုသို့တက်တက်ဘိုးဘယ်နှပါနှစ်ပါကုသို့ဆိုင်ရာဘိုးတွေခုနှစ်ပါကဲပေါ်ပြောကြည့်အောင်အာကုသို့တက်တက်ဘိုးတို့မှာအာယရိကဘိုးအနုတ္တပါကုသို့ဆိုင်ရာဘိုးခုနှစ်ပါကိုပြောကြည့်ရင်တတ္ထာဘို ဝီရိယဘို တတိဘို သမာဓိဘို ပညာဘို ဣရိယဘို သတ္တဘို ကဲ တတ္ထာဘို ကုသိုလ်ဆိုင်ရာဘို ဆိုတာ မိမိဆိုင်ရာ ဟဲ့လား ကောင်းတဲ့သောဘနာတရားတွေမှလည်းမတုံမလုံမြဲခိုင်နေ စန့်ကျင်ဘက်ကိုလည်းတွန့်လှန်နေ တတ္ထာဘို ဝီရိယဘို ဒီလည်းကုသိုလ်ဘို ရဲ့ ပါတယ်အကုသိုလ်ကြရင်တော့သွားစန့်ကျင်ဘက်ကိုမတွန့်လှန်ကုသိုလ်ဘက်ကိုပြောတော့မယ် တတ္ထာဘို ဝီရိယဘို တတိဘို တမာတိဘို ပညာဘို ဟိရိဘို ဩတ္တပဘို ဆိုပြီးတော့ဘို9ပါး အဲ့ဒီဘို9ပါးသည်စန့်ကျင်ဘက်တွေကိုတွန်းလှန်ပုံကိုပြောပါလို့ပြောရင်တဒါဘို သည်တဒါတရားမရှိခြင်းဆိုတဲ့အသဒိယတရားကိုပယ်တယ်တတ္ထာဘူသည်တရားတရားမရှိခြင်းဆိုတဲ့အတ္တတရားတရားကိုတွန်းလှန်မယ်။ဝိရိယဘူသည်တဲ့။သူကတက်ကြွနေတာဆိုတော့ပြင်းရည်ခြင်းเนาะဒါကအတ္တတရားဆိုတာကအတ္တတရားဆိုတာသည်တရားတရားမရှိခြင်းအတူပဲရေးတော့မယ်။ဝိရိယသည်ပြင်းရည်ခြင်းကိုတွန်းလှန်မယ်။ပြည့်ခြင်းတရားကိုတွန်းလှန်တယ်ပြည့်ခြင်းကိုပါဠိလိုပြောရင်ကောသစ္စာလို့တော့ပြည့်ခြင်းကောသစ္စာတရားတွန်းလှန်တတိသည်တဲ့တတိဆိုတာကုသိုလ်ကောင်းမှုအာယုန်နေမှာအမှတ်ရနေတာဖြစ်တဲ့အတွက်မေ့လျော့ခြင်းကိုတွန်းလှန်တယ်မေ့လျော့ခြင်းကိုပါဠိလိုပမာဒါလို့တော့ဒါဆိုရင်မမေ့လျော့တဲ့တတိကြရင်အပမာဒမိလို့ခြင်းမရှိဘူးတမာတိတမာတိသည်ပြန့်လွင့်ခြင်းကိုတွန်းလှန်တယ်ပြန့်လွင့်ခြင်းကိုပါဠိလို
ปัญญาติมติจินสู่เรโมหะตะนีอาภิอเวสสาโกต้นหลั่นเลยဟုတ်တယ်လားမဲ့မသိတဲ့အတွက်ပညာရဲ့စံကျင်ဘက်ကိုကျမတို့ပြောရင်မောဟလို့ယူလိုက်တော့မယ်เนาะပညာသည်တရေကိုကောက်ရေအမောဟဟုတ်လားမဟုတ်လားဒါကြောင့်ပညာသည်မတိခြင်းเนาะကျမဒီလိုလေးပမာလို့ရေးလက်စာနဲ့ရေးမယ်ပညာသည် မတိခြင်းကိုတွန်းလှန်တယ်ဒါကြောင့်မောဟအဝိဇ္ဇာဟိရိသည်မကောင်းမှုတွေလုပ်ရမှာမဆက်ခြင်းကိုတွန်းလှန်တယ်မဆက်ခြင်းဖြစ်တဲ့အတွက်ကြောင့်ပါဠိလိုပြောအဟိရိကတွန်းလှန်တယ်ဩတ္တပတိမကောင်းမှုဒုစရိုက်တွေလုပ်ရမှာမကြောက်ခြင်းကိုသူကတွန်းလှန်တယ်ပါဠိလိုပြောရင်အနုတ္တပတွန်းလှန်တယ် ဒါလေးကသိအောင်သင်ခဲ့တာဟုတ်ပြီနော်တိဃာကျော်လေဗယ်ကြာရင်ဒါတွေကအကုန်လုံးကိုပြောရတော့ဒါဆိုရင်ပြောကြည့်အောင်တတ္တာတိဘိုလ်ဖြစ်သွားမှာခုပြောတာတွေကဘိုလ်ဖြစ်လာတဲ့အခါမှာသုံးမယ်တရားတွေနော်တတ္တာဘိုလ်ဖြစ်လာရင်ဘာကိုတွန်းလှန်လဲတတ္တာဘိုလ်သည်အတ္တတိယဆိုတော့တရားတရားမရှိခြင်းအတ္တတိယကိုတွန်းလှန်နေတရားတရားမရှိဘူးဆိုတော့ကံကံကြီးအချို့ယရနာမြတ်သုံးပါးကံကံကြီးအချို့မယုံကြည်တာလေ မယုံကြည်တဲ့အတ္တတရားဆိုတရားယော့နေတာမဟုတ်ဘူးလားအဲ့ဒါကိုတွန်းလှန်ပြစ်လိုက်တဲ့အတွက်တတ္တဓာတိမိမိဆိုင်ရာကိစ္စမှာမြဲခိုင်သလိုယုံကြည်မှုမရှိတာမှန်သမျှကိုဘာလို့ပြစ်လဲတွန်းလှန်ပြစ်တယ်ဝိရိယဘောဓိပြီးရင်ကောသစ္စကိုတွန်းလှန်တယ်တတိတိမေ့လျော့ခြင်းပမာဒကိုတွန်းလှန်တယ်တမာတိတိပြန့်လွင့်ခြင်းဥဒိစ္စကိုတွန်းလှန်တယ်ပညာတိမတိခြင်းမောဟအဝိဇ္ဇာကိုတွန်းလှန်တယ်ဟိရိတိ မရှက်ခြင်းဘာမရှက်တာလဲအာဟုသောဒုစရိုက်တွေလောရမှာမရှက်ခြင်းအာဟိရိကတရားကိုတွန်းလှန်နေဥတ္တပတိမကြောက်ခြင်းအနုတ္တပါဒါတွန်းလှန်တယ်အဲ့ဒီတွန်းလှန်တဲ့တရားမှန်သမျှသည်ဒီဘိုလ်ကုသိုလ်ဘိုလ်တို့ရဲ့စန့်ကျင်ဘက်တွေမဟုတ်လားစန့်ကျင်ဘက်ဒါဆိုသာမမေးကတော့နောက်တစ်မျိုးမေးလို့ရတယ်တတ္တာဘိုလ်ဤစန့်ကျင်ဘက်ကိုပြောပြပါတရားတရားမရှိခြင်းအတ္တတိယဝိရိယဘိုလ်ဤစန့်ကျင်ဘက်က
จินปมาตะตมารีเยสร้างจินเบ้โกเปียวปะบาเปลี่ยนลื่นจินอุทิสะปัญญาเยสร้างจินเบ้โกเปียวปะบาสีจินโมหะหิริเยสร้างจินเบ้โกเปียวปะบาสัจจะสีมาหิอุตตะปะเยสร้างจินเบ้โกเปียวปะบาสัจจะสีมาหิดาวดิโลติยะเมนาวตะนีเปียวเมตถาโบวริยะโบตริโบตมาริโบปัญญาโบหิริโบอุตตะปะโบโรติมิมิสัญญากฤษะริมาเมฆไคนดลุสร้างจินเบ้เตยาริโอเลเป่ดัดล่ะไม่เป่ดัดวะเป่ดัดเดอะด้วยตถาคะณีภิรดิ9ปาโรติเป่ดัดเดสวนอาศิริยตุโกกุโตหลุตองเฮาดล่ะกุโตผิดเดอะด้วยตุโกปะหายะกะอะกุโตเตยาโอเป่ดัดเดဒါဆိုရင်တထဝရိယအစရှိတဲ့ကုသိုလ်ဘုခုနှစ်ပါးကပယ်လိုက်တဲ့ဒီတရားတို့သည်ပယ်အပ်သောတရားတွေမဟုတ်ဘူးလားပယ်အပ်တဲ့အတွက်ဟာဒီတရားတွေအကုန်လုံးသည်အာကုသိုလ်တရားတွေလို့သိရမယ်ပါဠိလိုပြောပဟာတဘတရားများဆိုကိုအဲ့လိုမြင်ရဒါဆိုကိုတန်တန်မှာသရတရားမရှိတာတွေဖြစ်လာတယ်ဖျားဘောမှာမယုံလာတာတရားဘောမှာမယုံလာတာတန်ဃာတွေဘောမှာမယုံလာတာဟုတ်တယ်လားအဲစသည်ဖြင့်ဖြစ်လာပြီဆိုတရားတရားတွေယော့လာကံကံဤကျိုးမယုံတာဆိုတနည်းအားဖြင့်ပြောတာဝိသိကိစ္စတွေဝင်နေတာလေဟုတ်လားအဲ့ဓာရီဒီတိမ့်ထားမှာလားပယ်ပလိုက်ရမှာဒါကြောင့်တရားတရားမရှိခြင်းအတ္တတ္တိယဆိုတနည်းအားဖြင့်ပြောရင်အဲ့ဓာဝိသိကိစ္စပဲဓမ္မမိတ်ဆွေမြတ်အဲ့ဒီတရားကိုပယ်ပလိုက်တာဒါကြောင့်တတ္ထာရဲ့စံကျင်ပဲဝိသိကိစ္စပဲဝိသိကိစ္စရဲ့စံကျင်ပဲတတ္ထာပဲဓမ္မမိတ်ဆွေတို့အဲ့လိုမြင်နေရမယ်ဟုတ်ပြီနော်ဒါဆိုရင်ပြီးရတဲ့တရားဝင်လာပြီဆိုဒီတရားကိုကျမတို့ကပိန်းထားရမှာလားတွန့်ပြရမှာဘာနဲ့တွန့်မလဲဝီရိယနဲ့တက်ဝီရိယအားကောင်းရင်ပြီးရခြင်းကိုနိုင်မယ်ပြီးရခြင်းအားကောင်းရင်ဝီရိယလျော့ထွက်သွားပြီတော်ပါပြီမိုးရီရွာလည်းမလာတော့ပါဘူးစသည်ဖြင့်ဖြစ်လာတာသဘောပေါက်တယ်နော်ဒါကျမတို့အခုဒါမိုးရီရွာတွေကြားတယ်ရေတွေလည်းအရင်ကြီးနေတယ်ကြားတယ်ဟုတ်တယ်လားဒီကြားတွေကမိုးဆူဆူဟုတ်တယ်လားမိုးရွာရွာနေဘူးဘူးဆိုပြီးလာတာအတွက်ဓမ္မမိတ်ဆွေတို့ဒီဘာနဲ့လာလဲဆိုရင်ဝီရိယဘုံနဲ့လာဟုတ်လားဝီရိယဘုံနဲ့လာတာပေါ့တချို့ကဝီရိယမရှိဘူးလားဆိုရှိတယ်ရုပ်ရှင်သွားကြည့်ဖို့ဘာဖို့ဆိုပိုအားကောင်းလားမကောင်းလဲအဲ့ဒါဆိုရင်သွားအကုသိုလ်ဘက်ကဝီရိယခုဓမ္မမိတ်ဆွေတို့ကသင်တန်းတက်တဲ့နေရာမှာအားကောင်းလာတော့ပြည့်ညင်းနေကိုတွန်းလှန်နိုင်ခဲ့တာဟုတ်လားမဟုတ်ဘူးလား
เอ้ตบอปองเนี่ยมาบ่อะนี่โหลเลยติอ่ะตะนี้อาภิเษกပြောเองธรรมมิตรเรวิริยะดิกุตุเบ็ดมาบละผิดล่ะโบผิดล่ะลูกปี้ยี่จีนนี่ต้นหลานနိုင်เนี่ยยาติวุฒุดันนี่บลูเวลาลาโมยหว่าณีปูดาริโบนั่นตะลุงหลอกตองที่ไม่ทินมูဟုတ်တယ်လားအဲ့ဒါဘိုးရဲ့စွမ်းစမ်းကျင်ပဲเนาะစွမ်းအားပဲမိုးရွာရွာနေဘူးဘူးနှမ်းမိုးရွာချင်းနေဘူးချင်းအစရှိတာနှမ်းတလုံးလေးလောက်တော့ထီမထင်ဘူးတဲ့ဒါဒီဝိရိယရဲ့စွမ်းအားဒါကြောင့်ဓမ္မမိတ်ဆွေရဲ့ဝိရိယဒီတတ်သားဝိရိယလားဘိုးဝိရိယဘိုးဝိရိယတတ်သားဝိရိယဆိုတော့တော်ပါပြီဆိုနေလိုက်ပြီပေါ့ဘိုးဝိရိယရော့ကြသွားပြီအဲ့လိုမြင်ရမယ်မိတ်လျော့တယ်ဟာဟိုကလည်းမိတ်ဒီကလည်းမိတ်ဟုတ်တယ်လားအကျွေးရဖို့တော့မမိတ်ဘူးစာကြတော့မိမိသွားတယ်အဲ့ဒါဘာလဲပမာဒအဲ့ဒီမိလျော်ချင်းပမာဒသည်ပင်းရမှာလားပယ်ပြရမှာဘာလို့ဘာလို့မိတာတတိလွတ်လို့ပေါ့ငါဖက်နဲ့ဘယ်နှချွတ်ခဲ့မိမှန်းမသိဘူးအတင်းနှန်းကိုဝင်လာတာအရှိပောက်ကဝင်သလားအနောက်ပောက်ကဝင်သလားမသိဘူးအဲ့ဒါဆိုရင်ဖက်နဲ့ရှားရတဲ့ဒုက္ခလာလားမလာဘူးလားဘယ်နှမှာလဲမသိငါဖက်နဲ့များပျောက်သွားလားမသိပျောက်လဲငါပြောလို့ကမဖြစ်ငါဖက်နဲ့တခိုးဖြစ်မှာဆိုလို့ဆိုတချို့အဲ့လိုရှက်ရှက်နဲ့ပြန်သွားတကယ်တော့ဖက်နဲ့ကိုသူတို့တေးချာမချွတ်ခဲ့ဘူးဒါကြောင့်မေ့လျော့တော့သူများဖနှက်တွေကြိုင်ခဲ့တာတွေအခုစင်မှာအများကြီးပဲဟုတ်လားတချို့ထီးမေ့ခဲ့တယ်တချို့ဖနှက်မေ့ခဲ့တယ်မိုးရွာတော့ထီးစောင်းလာတယ်ပြန်လဲပြန်နေဘူးတော့ထီးတွေအကုန်ကြိုင်ခဲ့တယ်ဟုတ်လားထီးပြန်မသေးဘူးเนาะဒါကြောင့်တခါလေလေကြိုက်ရေကိုကဘယ်ပစ္စည်းဘယ်နာထမ်းလဲလဲဆိုတာတတိမရှိတော့ရှာလိုက်ရတာဒေါင်းတောင်နေတာအဲ့ဒါပါလေမေ့လျော့ချင်းမေ့လျော့ချင်းဒီတင်းရမှာလားပယ်ရမှာလားပြန်လွင်ကြီးသည်တင်းရမှာလားပယ်ရမှာအဲမတိချင်းသည်ပယ်ရမှာဒါကြောင့်ဘယ်ရမဆိုမတိဘူးဆိုရင်အလုတ်သက်တာတယ်ဆိုတချို့ကဘာမှမတိအောင်နေတယ်တိမတိရင်အလကားပဲတိအောင်လုပ်ရမယ်နောက်တစ်ခုအကုသိုလ်တွေလုပ်ရမှာမရှက်တာသည်တင်းရမှာလားပယ်ရမှာပယ်ရမှာပေါ့ဟုတ်လားလူမြင်ကွင်းထဲမှာဟုတ်လားကိုယ့်ရဲ့ကိုယ်ရင်ငါကြီးငယ်ကိုမလုံမချုံနေဝတ်စားကြတယ်ဒါတွေကရှက်ရမယ်လို့မတိဘူးအဲ့ဒါပါလေအာဟိရိကအာဟိရိကအာဟိရိကပြေဟိရိကိုမတွန်းလာနိုင်မကြောက်လဲမကြောက်ကိုမိဘဘိုးဘွားတို့ရဲ့ဂုံးတော့သူပညာရှိသူတော်ကောင်းနေကဲ့ရဲ့မှာလဲမရှက်ဘူးမကြောက်ဘူးဒါတွေဒီဟိရိဥတ္တပတရားတွေမဲ့လာရင်အာဟိရိကအနုတ္တပဒီတရားတွေသိမ်းရမယ်တရားမဟုတ်ဘူးဘယ်ရမှာဓမ္မမိတ်ဆွေများဒါဆိုရင်ဘိုးဘိုင်းဆိုင်ရာသဘောကောင်းကောင်းပေါက်ပါပြီเนาะဒါဒီကုသိုလ်ဆိုင်ရာဘိုးတွေထဲမှာဓမ္မမိတ်ဆွေတို့မြင်ကြည့်လောကီတွေတတ္ထာအစရှိတဲ့တရားတွေကြည့်မဟာကုသိုလ်မှာရောမရှင်ဘူးလားကုသိုလ်ဘိုးတွေဆက်ထုတ်မယ်ဝိဝေကရိယာချမ်းမယ်မဟာကုသိုလ်မှာရောကာမကုသိုလ်မှာလည်းရှင်တယ်မဟေကုတ်ကုသိုလ်မှာရောလောကုတ္တရာကုသိုလ်ရောဒါဆိုရင်တတ္ထာဘိုးသည်ကုသိုလ်ဘိုးလို့ပြောတဲ့နေရာမှာလောကီကုသိုလ်လည်းပါမယ်လောကုတ်ကုသိုလ်လည်းပါဝိရိယကိုကြည့်ရင်လည်းလောကီကုသိုလ်လည်းပါမယ်လောကုတ္တရာလည်းပါမယ်တတိသည်လောကီရောလောကုတ်ကောတမာတိလဲလောကီလောကုတ်ပညာရောလောကီလောကုတ်ဟိရိဥတ္တပလဲလောကီလောကုတ်ဆိုမြင်နေခဲ့ရမှာဒါပေမဲ့လောကုတ်တရာတရားကြိုက်မကောင်းမှုတွေလောကမှာရှက်ချင်းကြောက်ချင်းဆိုရက်ဟိရိဥတ္တပတို့ဒီလောကုတ်တရာတရားကြိုက်မထဲ့တော့ဘဲနဲ့ဘောဓိပက္ခိယဆိုရက်မဲ့ညာရဲ့အသင်ပင်ကြရင်တော့အပေါ်ကဘုံ၅ပါးပါသွားတော့မယ်ဟုတ်ပြီနော်ဒီဘက်ကကြတော့လောကီရောလောကုတ်တွေရောတိမ့်ကျုံပြီးတော့ပြောတဲ့အတွေ့ကုသိုလ်ဆိုင်ရာဘုဘနှစ်ပါးပြောမယ်ခုနှစ်ပါးပြောမယ်ဒါလေးသဘောပေါက်လိုက်ရင်ဟိုဘက်ကိုကြိုတင်ပြီးသားဖြစ်သွားပြီရပြီကဲဘို့